မင်္ဂလာပါရှင်အောက်တိုဘာလ5ရက်ဗုဒ္ဓဘူးနေ့ရက်တိမဲ့ဖွဲ့ရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစော်တင်ပြပေးမှာကတော့ចောင်းသားចောင်းသူတတန်းတွင်နေလေစာထောက်ပံ့ရန်တိရီလင်ကအစိုးရဆုံးဖြတ်တဲ့သတင်းဖြစ်ပါတယ်။တိရီလင်ကအစိုးရဟာចောင်းသားចောင်းသူနောက်ထပ်တတန်းတွင်နေလေစာကျွေးမွေးထောက်ပံ့ရန်ဆုံးဖြတ်လိုက်ကြောင်းအစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဘန်တူလာကိုနာဝါဒီနာကအောက်တိုဘာလ4ရက်မှာပြောကြားကြောင်းသိရပါတယ်။တိရီလင်ကသမရာရာနီဝစ်မီစင်ကေတင်သွင်းသောအဆိုပြုချက်ကိုအစိုးရအဖွဲ့ဝန်ကြီးများကအောက်တိုဘာလ3ရက်မှအတည်ပြုခဲ့တယ်လို့၎င်းကပြောပါရယ်။အဆိုပါဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတာဝန်ရှိသူများကချက်ချင်းအကောင့်ထည့်ဖို့သွားမယ်လို့သိရပါရယ်။ဒါပြင်မကြသေးမီလများတွင်တိရီလင်ကနိုင်ငံရှိကျောင်းသားကျောင်းသူများရဲ့အစာအာဟာရနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုများစွာရှိခဲ့ကြောင်းကျောင်းသားကျောင်းသူအများစုမှာနက်နက်စာစားတော့ခြင်းမပြုဘဲကျောင်းသာလာခဲ့ရကြောင်းနဲ့ထို့ကဲ့သို့နေလေစာကျွေးမွေးထောက်ပံ့ခြင်းကစိုးရိမ်ပူပန်မှုများကိုဖြေရှင်းပေးနိုင်မွေးရှိကြောင်း၎င်းကပြောပါရယ်။ကျောင်းသားကျောင်းသူ 1.38 သန်းကိုတိရီလင်ကအစိုးရကနေလေစာအတွက်ထောက်ပံ့ထားပြီးဖြစ်ရာနှစ်စဉ်ကုန်ကြမ်းစည်မှာအမေရိကန်ဒေါ်လာ12သန်းရှိကြောင်းသိရပါရယ်။ဒါအပြင်နောက်ထပ်ကျောင်းသားကျောင်းသူတသန်းရဲ့နေလေစာအတွက်အစိုးရကထောက်ပံ့တဲ့ကုန်ကြမ်းစည်ဟာနှစ်ဆခန့်ဖြစ်လာဝဲရှိတယ်လို့ပြောကြားကြောင်းစင်ဝါသတင်းဌာနကဖော်ပြထားပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့စားနပ်ရိက္ခာအကြံအတဲဖြေလျှော်ရန်နိုင်ငံပေါင်း20အထိအရေးပေါ်အကူအညီလိုအပ်နိုင်ဟု IMF ပြောတဲ့သတင်းဖြစ်ပါတယ်။ကမ္ဘာစားနပ်ရိက္ခာအကြံအတဲကိုရင်ဆိုင်ရန်အတွက်အာဖရိကတိုက်ရှိနိုင်ငံပေါင်း20အထိအရေးပေါ်အကူအညီလိုအပ်နိုင်ကြောင်းနိုင်ငံတကာငွေကြေးရပုံငွေအဖွဲ့ IMF ကအောက်တိုဘာလ3ရက်တနင်္လာနေ့ကပြောကြားခဲ့ကြောင်းသိရပါတယ်။ IMF Managing Directorခရစ်စတယ်လီနာဂျော်ဂျီအေဗာကစော်ရီအာရီပြမှာပြုလုပ်တဲ့ညီလာခံတစ်ခုနဲ့အာရက်ကဘာတဝန်းရှိလူပေါင်း140တန်းဟာစားနပ်ရိက္ခာမဖူးလုံမှုနဲ့ကြုံတွေ့နေရတယ်လို့ဆိုပါတယ်။အထူးသဖြင့်ကဘာတဝန်းရှိနိုင်ငံပေါင်း48နိုင်ငံဟာစားနပ်ရိက္ခာအကြံအတဲနဲ့ကြုံတွေ့နေရတယ်လို့ဂျော်ဂျီအေဗာကပြောကြားခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့ရာသီဥတုဆိုင်ရာထိပ်သီးအစည်းအဝေးသို့နိုင်ငံကောင်းဆောင်90ဦးခန့်တက်ရောက်မယ်ဆိုတဲ့သတင်းဖြစ်ပါတယ်။အီဂျစ်နိုင်ငံမှာနိုဝင်ဘာလတွင်ကျင်းပမယ့် COP27 ရာသီဥတုဆိုင်ရာညှိနှိုင်းဆွေးနွေးပွဲသို့နိုင်ငံအကောင်ဆောင်90ခန့်တက်ရောက်မှာဖြစ်ကြောင်းတည်ပြုခဲ့ပြီးဖွင့်ပွဲတွင်ကြောက်ဖြစ်ယုံကျွင်းလောင်စာဆွမ်းအင်မှပြည်လဲပြည်ဖြိုးမြဲလောင်စာဆွမ်းအင်တို့ကူပြောင်းမှုနဲ့စားနပ်ရိက္ခာဖူလုံမှုပြဿနာများကိုကင်တွယ်ဖြေရှင်းမှာဖြစ်ကြောင်းအီဂျစ်အကြီးအကဲအရာရှိတဦးကအောက်တိုဘာလ3ရက်နေ့လာနေ့ကပြောကြားခဲ့တယ်လို့သိရပါပါတယ်ရှင်။